အားလုံးပဲမင်္ဂလာပါရက်30 Photoshop အခမဲ့သင်တန်းလေးကနေအားလုံးကိုပြန်လည်ကြိုဆိုပါရစေကျွန်တော်တို့သေစားဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့က Photoshop ထဲက Healing Brush Tool နဲ့ကျွန်တော်တို့ကျွန်တော်ရဲ့ဓာတ်ပုံတွေရိုက်တဲ့အခါမှာဒီလိုမျိုးဘယ်လိုမှဓာတ်ကြိုးတွေပဲဖြစ်ဖြစ်ဥမာကျွန်တော် portrait ရိုက်မယ်ဆိုလို့ရှိရင်လူတွေရဲ့ skin တွေပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကကန်းကြွေတွေမှာသွားမယ်အခုဒီနေ့ဆိုရင်ကျွန်တော်ကန်းကြွေနဲ့ပတ်သက်တဲ့ဟာလေးတွေကိုကျွန်တော် cleaning လုပ်ပြသွားမှာဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့လိုချင်တဲ့ရှုခင်းမှာအရှိရနေမှဓာတ်ကြိုးလို့ပြီးလို့ရှိရင်ကျွန်တော်မလိုချင်တဲ့ကားဖြတ်သွားတာတို့ပဲဖြစ်ဖြစ်အဲ့လိုမျိုးတွေကျွန်တော်ရဲ့ဓာတ်ပုံကို cleaning လုပ်မယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်ပြသွားမယ် healing brush tool နဲ့ဆိုရင်အရန်မြန်တယ်အရန်လွယ်တယ်ပြီးလို့ရှိရင်ဒီ healing brush tool ကကျွန်တော်တို့အချိန်လဲတက်တာပြီးတော့မှတခြားဟာတွေနဲ့လုပ်မယ်ဆိုလို့ရှိရင်တိတိကျကျနဲ့ကျွန်တော်တို့ရဲ့လိုချင်တဲ့ဘယ်လိုမှ effect ကိုရမှာမဟုတ်ပါဘူးလို့ဒါကြောင့်မို့ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဓာတ်ပုံကိုဘယ်လို cleaning လုပ်မလဲပြီးလို့ရှိရင်ဒီနေ့ကျွန်တော်ပြောသွားမယ် healing brush tool အကြောင်းလေးတွေကိုကျွန်တော်စပြီးလေ့လာကြည့်ရအောင်လို့ကဲဟုတ်ပြီ Photoshop ကိုစပြီးသွားရအောင်ဒီနေ့မှာတော့ကျွန်တော်15ရက်မြောက်နေ့ဖြစ်တယ်အဲ့တော့ healing brush tool folder တွေကကျွန်တော်ရဲ့ day 15 number 1ပုံလေးကိုကျွန်တော်ဒီတိုင်းပဲdrag ဆွဲတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့double click နဲ့ပြီးဒီလိုဖွင့်လိုက်လို့ရတာဖြစ်ပါတယ်လို့အဲ့တော့ကျွန်တော်ပြောခဲ့သလိုပဲဒီပုံဆိုလို့ရှိရင်ကျွန်တော်တို့ကကန်းခြေမှာဒီမှာလူတွေကကျွန်တော်ကန်းခြေဆိုတော့အားလုံးသိတဲ့အတိုင်းပဲလူတွေကအများတန်းရှိနေတယ်ဒါပေမဲ့ကျွန်တော်လိုချင်တာကလည်းဒီကန်းခြေလေးမှာကျွန်တော်ကဘာဖြစ်ဖြစ်ဥမာပေါ့ဒီမှာတော့ကျွန်တော်ဒီနေ့တော့ရေတွေထပ်မဖြည့်ပြတော့ဘူးဥမာကျွန်တော် composite တစ်ခုအတွက်ပေါ့နော်ဒါကျွန်တော်ဒီကန်းခြေလေးကိုလိုချင်တယ်ဒါပေမဲ့ဒီလူတွေတော့မပါချင်ဘူးဒါဆိုလို့ရှိရင်ဒီလူတွေကိုကျွန်တော်တို့ဒီနားလေးကသဲတွေနဲ့ကျွန်တော်ဖုံးမလားဒါမှမဟုတ်ဘလို့ကျွန်တော် cleaning လုပ်မလဲဒါဆိုလို့ရှိရင် Photoshop မှာ cleaning အတွက်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ဒီမှာ healing brush tool ဆိုတာအရန်အသုံးဝင်တာဖြစ်ပါတယ်လို့ဒီဘက်ကဘယ်ဘက်ကဒီနားလေးမှာကျွန်တော်ဒီလိုပုံစံလေးနဲ့ spot healing brush tool သူ့ရဲ့ကျွန်တော် shortcut ကတော့ J ဒါဆိုလို့ရှိရင်ကျွန်တော်တို့က J လို့နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ healing brush tool ကိုရွေးလို့ရတာဖြစ်တယ်ဒီ healing brush tool ကအရန်အသုံးဝင်တယ်ဥမာပေါ့နော်ကျွန်တော်တခြား technique နဲ့အားလုံးသိထားတဲ့အတိုင်းဥမာပေါ့ကျွန်တော်ကဒီနားလေးကိုလာမယ်ပြီးရင်သဲတွေကိုကျွန်တော်ဒီလိုမျိုး select မှတ်လိုက်မယ်ပြီးရင်comment C နဲ့ကျွန်တော် copy ကူးလိုက်မယ် control C နဲ့ copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ကပြီးလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီနေရာမှာတွေကျွန်တော်ကသွားဖုံးမယ်ဒီလိုမျိုးတွေသွားဖုံးမယ်ဒါဆိုလို့ရှိရင်လည်းရတယ်ဒီလိုလုပ်မယ်ဆိုရင်ကျွန်တော်တို့ကဘာတစ်ခုရှိသွားမလဲဆိုလို့ရှိရင်ဒီလိုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အားနည်းချက်ကဘာဖြစ်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီနားမှာရှိတဲ့သဲရဲ့အထူအပါးနဲ့ဒီနားမှာရှိတဲ့သဲရဲ့အထူအပါးနဲ့ဘလို့မှမညီနိုင်တော့ဥပမာဒါဆိုရင်ဒီမှာဒီနားမှာဒါမှမဟုတ်ကျွန်တော်တို့ဒီနားမှာဒါမျိုးလေးဆက်လက်မှာဒီသဲနဲ့သွားဖုံးမယ်ပေါ့ဒါကျွန်တော်တို့စဉ်းစားမိတဲ့ idea ပေါ့နော်ဥပမာဒါမှဆိုလို့ရှိရင်ကျွန်တော်ကဒီနားလေးကိုသွားဖုံးမယ်ဒါဆိုလို့ရှိရင်ဘလို့နီးနဲ့မှမဖြစ်နိုင်နဲ့သူ့ဘေးနားသဲနဲ့လည်းမညီနိုင်ဘူးအထူအပါးလည်းမညီနိုင်တာဖြစ်ပါတယ်လို့ဒါဆိုလို့ရှိရင်ဒီပုံကိုဆိုလို့ရှိရင်ကျွန်တော်ဘယ်လို cleaning လုပ်မလဲဒါကတော့အခုဒီမှာဆိုရင်ကျွန်တော်တို့အရန်သဲတောင်ပြင်ကြီးမို့လို့နည်းနည်းလွယ်တယ်ပြောရမယ်တချို့ဆိုရင်ဥမာဓာတ်ကြိုးတွေနဲ့အဆောက်အဦတွေနဲ့ဘာမှလုပ်လို့မရအောင်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘာပဲသုံးရမလဲဆိုလို့ရှိရင်အခုကျွန်တော်ပြသွားမယ်healing brush tool ဒီက healing brush tool လေးနဲ့ကျွန်တော် cleaning လုပ်မယ်ဆိုလို့ရှိရင်အရန်ထိရောက်တာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်ဒီ file လေးကိုကျွန်တော်အရင်လုပ်တဲ့ဟာလေးကိုကျွန်တော်ပြန်ပြီး revert လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ layer လေးကိုဒီနားမှာကျွန်တော်တော့ဖြုတ်ချလိုက်မယ်ပြီးလို့ရှိရင်ဒါဒီ layer မှာအဲ့တော့ healing brush tool မှာကျွန်တော်ဒီပုံ select လုပ်ထားတဲ့အချိန်မှာကျွန်တော်တို့ healing brush tool နဲ့စပုတ်လို့ရတာဖြစ်ပါတယ်ဥပမာပေါ့ကျွန်တော်ကဒါ healing brush tool စယူမယ်ဆိုလို့ရှိရင်အားလုံးသိတဲ့အတိုင်းပဲအပေါ်ကသူ့ option bar မှာကျွန်တော်တို့က content aware ဆိုတော့ကျွန်တော်နှိပ်ထားရမယ်ဒီနားလေးက content aware ဆိုတဲ့သဘောတရားကတော့ဘေးနားမှာရှိတဲ့ကျွန်တော်တို့ရဲ့ဒီpixel လေးတွေနဲ့ align လုပ်ပါလို့ပြောတာဖြစ်ဥပမာဒီမှာသဲကထူတယ်ဆိုရင်သဲဒီမှာလည်းထူပါဒီမှာဆိုဒီနားမှာရေဆိုရင်ဒီနားရေလေးတွေနဲ့ဖြည့်ပါဒါလေးကိုအင်္ဂလိပ်လိုသူက content aware လို့ခေါ်တာဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ဘေးမှာရှိတဲ့ sample all layer ကိုကျွန်တော်ယူထားမယ်တကယ်လို့ကျွန်တော် sample all layer မယူထားဘဲနဲ့ဒီ layer ပေါ်မှာကျွန်တော်စနှိပ်မယ်ဆိုရင်ဥပမာပေါ့ကျွန်တော် healing brush ကိုကျွန်တော်စဖုံးလိုက်မယ်ဖုံးလိုက်မယ်ဆိုလူလဲပျောက်သွားတယ်တွေ့လားအားလုံးသိတဲ့အတိုင်းပဲဒီမှာရေလေးနဲ့ဘေးနားဟာလေးလွယ်ကူကူပဲတစ်ချက်ပဲဆွဲလိုက်တာအရန်တိကျတယ်ကျွန်တော်တခြားနီးလန်းနဲ့ဘလို့မှမမြန်နိုင်ဘူး
ဒါဆိုရင် Photoshop ကပေးထားတဲ့ healing brush tool လေးကအရင်သုံးဝင်တာဖြစ်တယ်အဲ့ဒါဆိုရင်ဒါပေမဲ့ဒီ technique လေးကိုကျွန်တော်ကအားလုံးကိုဟာလာဒါတော့မသုံးစေချင်ဘူးဘာလို့လဲဆိုတော့ဒီမှာဆိုရင်ဥပမာပေါ့ကျွန်တော်ဟာဒါဆိုရင်ကျွန်တော်နည်းနည်းလွဲသွားတယ်ပြန်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာတော့ control alt z နှိပ်လို့ရဒါမှမဟုတ်ကျွန်တော်အများကြီးလုပ်ခဲ့ပြီးတဲ့ချိန်ကျမှမလိုချင်တဲ့နေရာကိုပြန်သွားမယ်ဆိုသွားလို့မရတော့ဒါဆိုကျွန်တော်ဘာ technique ကိုသုံးစေချင်လဲဆိုရင်ဒီပေါ်မှာရှိတဲ့ဟာလာကျွန်တော်ရဲ့ option menu bar လေးမှာ sample all layer ကိုလည်းကျွန်တော်အမှန်ကြည့်လေးချစ်ထားမယ် content aware ကိုလည်းကျွန်တော်ဟာလာရွေးထားမယ်ပြီးလို့ရှိရင်ဒီမှာနောက်ထပ် layer တစ်ခုခေါ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ခုနလိုမျိုးဟာလာဒီနားလေးကအမျိုးသမီးလေးကိုကျွန်တော်ဖြောက်မယ်ဆိုရင်လွယ်လွယ်ပဲကျွန်တော် healing brush 2ကိုရွေးမယ်ရွေးပြီးကျွန်တော်ဒီနားလေးမှာကျွန်တော်လာပြီးစချစ်မယ်ဒီလိုချစ်လိုက်မယ်ဆိုရင်အမျိုးသမီးကပျောက်သွားတယ်ပြီးလို့ရှိရင်ဒီနားကဘယ်အောင်နဲ့ဖုံးမှလဲဆိုတော့ဒါဒီ layer မှာပဲ effect ဖြစ်သွားတာဖြစ်ပါတယ်ကျွန်တော်ရဲ့ layer 1 layer မှာလာပြီးတော့မှဒီအပေါ်မှာကျွန်တော်ရဲ့ဟလာရေလေးနဲ့ပြောမှဆိုရင်ကျွန်တော်ကဒီနားလေးရဟာလေးကိုဒီနားဟာပေါ့နော်ဒါလေးကိုကျွန်တော်ကဘာလုပ်လိုက်လဲဆိုရင်ဥပမာတဘောတရားသူ့ရဲ့လှုပ်ဆောင်ပေါ့ copy ကူးလိုက်တယ် copy ကူးပြီးတော့မှကျွန်တော်ဒီနားလေးမှာလာပြီးတော့မှကျွန်တော် paste လုပ်လိုက်တယ် paste လုပ်မှဒါလေးနဲ့ကျွန်တော်လာဖုံးလိုက်တလို့မျိုးဒါပေမဲ့ဒီလိုလာဖုံးဆိုရင်ဒါ copy paste နဲ့ဆိုရင်ဒါ align မညီဘူးဒါပေမဲ့သူ့ရဲ့လှုပ်ဆောင်ပုံလေးကိုကျွန်တော်ပြောပြတာဖြစ်ပါတယ်လို့ဒီ layer လေးမှာကျွန်တော်တို့ကတက်လာပြီးတော့မှအောက်ခံအယောင်လေးတွေလူတဲ့နေရာလေးမှာလာဖြည့်သွားတာဖြစ်ပါတယ်ဒါဆိုရင် layer အသစ်နဲ့လည်းလှုပ်ထားတာဖြစ်တဲ့အတွက်အောက်ခံပုံလည်းကျွန်တော်လုံးဝမထိဘူးလုံးဝမပြတ်ဘူးဟလာကျွန်တော်ရဲ့အောက်ကဟလာကျွန်တော် cleaning လုပ်ချင်တဲ့နေရာလေးတွေမှာလည်းလွယ်လွယ်ကူကူစိတ်ကြိုက်ဥပမာခုနကျွန်တော်ပြောလဲဟာဒါကတော့ကျွန်တော်ဒီနားလေးမှားသွားတယ်ဗျဒါဆိုလွယ်လွယ်လေးပဲဒီနားလေးကျွန်တော်ဗာပြန်လုပ်လို့ရလဲဆိုဒီ layer ကိုကျွန်တော်ဖြတ်ချလိုက်လို့ရတာဖြစ်ပါတယ်အချိန်မရွေးပြန်သွားပြီးမှဟလာကျွန်တော်ပြန်လုပ်လို့ရတာဖြစ်ပါတယ်လို့အဲ့တော့ဟုတ်ပြီ healing brush tool လေးနဲ့ကျွန်တော်စပြီးတော့မှကျွန်တော်တို့ရဲ့ဟလာ background ကိုကျွန်တော်စဖြောက်ကြည့်အောင်အဲ့တော့ဒီရှေ့မှာရှိတဲ့ဒီကောင်လေးဆိုလို့ရှိရင်လည်းလွယ်လွယ်လေးပဲကျွန်တော်တို့ကဒီနားလေးမှာလိုက်ချစ်လိုက်အောင်ပါပဲဒါဒီ healing brush 2ရဲ့အရန်အားတာတဲ့အချက်ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့မလိုချင်တဲ့သဲတောင်ပြင်လေးတွေစထွက်လာအဲ့တော့ဒီမှာဆိုရင် texture လေးနည်းလွယ်ဆိုရင်လွယ်လေးပဲကျွန်တော်လိုတဲ့နေရာလေးတွေမှာဆက်ချစ်လိုက်အောင်ပါပဲလို့ဒါဆိုရင်ဒါဆိုရင်ကျွန်တော်ဒီနားလေးတွေမှာကျွန်တော်မလိုချင်တဲ့နေရာမှာမြင်မြင်ဆန်ဆန်ပဲဒါဆိုရင်ဒီနားမှာဟလာဒီနားလေးတွေမှာကျွန်တော်တို့မလိုတဲ့နေရာမှာလာပြီးတော့မှဒီလိုချစ်လိုက်တာနဲ့ကျွန်တော်တို့ရဲ့ဟလာကောင်လေးကခုနပြောသလိုဒီ layer မှာလာပြီးဖုံးပေးပြီးသွားတာဖြစ်ပါတယ်လို့အဲ့ဒါဆိုရင်ကျွန်တော်တကယ်လို့မလိုချင်ဘူးလားမလိုချင်ရတယ်ကျွန်တော်တို့ကအချိန်မီဥပမာဆိုဒီမှာဆိုများသွားတယ်ကောင်လေးကဒီနားမှာပဲရှိတာဒါဆိုဒီနားလေးကဟာလေးကိုမလိုချင်ရတယ်ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ဒီနားလေးမှာကျွန်တော်လာပြီးတော့ max အုပ်လိုက်လို့ရတာပေါ့ max လေးနဲ့ကျွန်တော်ဘာလုပ်မလဲဒီနားလေးမှာကျွန်တော်တို့ကပြန်ပြီးတော့မှဖြတ်ချလိုက်လို့ရတာဖြစ်ပါတယ်လို့ဒါဆိုလို့ချင်းဒါဆိုရင်မလိုတဲ့နေရာလေးတွေကျွန်တော်ပြန်သွားလိုက်လို့ရတာဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်ဆက်ပြီးကျွန်တော်ပြန်ဆက်ပြီး cleaning လုပ်အောင်အဲ့တော့ဒီမျိုးသမီးကိုလည်းကျွန်တော်ဒီလိုပဲဖြောင်းလိုက်မယ်ဒီနားပုံးကိုလည်းရမ်းလွယ်တဲ့ healing brush tool လေးနဲ့ကျွန်တော်ဒီလိုလေးပဲချစ်သွားလိုက်အောင်ပါပဲလို့ဒါဆိုလို့ရှိရင်ဒီနားလေးတွေမှာဟလာတဲတောင်ပြင်လေးတွေကိုသူစပြီးဖုံးသွားပြီဖြစ်ပါတယ်လို့အဲ့တော့ကျွန်တော်အားပေးတာတော့ဒီမှာဒီနားလေးတွေမှာအကုန်တောက်လျှောက်မချစ်ပဲနဲ့ဒီနားလေးမှာကိုဘယ်လိုပြောမလဲဒီသဲတွေနေရာကနေစပြီးချစ်စေခြင်းတယ်ဒါမှကျွန်တော်တို့ကသူ့ရဲ့ content aware တဘောတရားကသူကဘယ်နာဟာကိုယူရမလဲဆိုတော့သူ့အတွက်ကျွန်တော်တို့ကspace တစ်ခုပေးဖို့လိုတာပေါ့နော်ဒါဆိုရင်ကျွန်တော်ကသူ့ကို space တစ်ခုပေးထားတာဖြစ်တယ်ဒီနားမှာဆိုကျွန်တော်အောက်ကနေစချစ်မယ်ဒါဆိုရင်သူဒီဘယ်နာဟာကိုသူစယူရမလဲဆိုတာကိုဒါ healing brush 2ကအလုပ်ပေးနိုင်မှာဖြစ်ပါတယ်လို့ဒါဆိုရင်ဒီနားလေးမှာကျွန်တော်တို့တေချာလေးကျွန်တော်ဒီနားလေးကိုရတဲ့လောက် cleaning လုပ်လိုက်မယ်ဒီနားလေးဟလာဒါလေးကိုဆိုလဲကျွန်တော်ဖြောက်ချလိုက်မယ်ပြီးဒီနားအမျိုးသမီးဟလာဒါလေးဆိုရင်သူဒါကိုကျွန်တော်တို့ဒီလိုပဲလွယ်ကူကူပဲကျွန်တော်ဒီမှာဖြောက်ချလိုက်လို့ရတာဖြစ်ပါတယ်လို့ဒါဆိုရင်ကျွန်တော်ရဲ့နောက်ခံဟလာဒါလေးဆိုရင်ဒီနားလေးမှာကျွန်တော်လိုနေသေးတွေ့ကျွန်တော်တို့ဒီနားလေးကို healing ဒီ spot healing brush tool နဲ့စချစ်လိုက်အောင်ပါပဲကျွန်တော်တို့အရန်လွယ်တယ်ဒါဆိုလို့ချင်းကျွန်တော်တို့ရဲ့ဟလာ copy paste နဲ့ဖုံးနေမယ်ဆိုလို့ချင်းဒီလောက်ထိမြန်မှာလည်းမဟုတ်ဘူးပြီးတော့လည်းဒီဘေးနာကဟလာကျွန်တော်လိုချင်တဲ့သဲတောင်ပြင်လေးနဲ့လည်းသူ align လုပ်မှာမဖြစ်ပါဘူးလို့ဒါဆိုရင်ကျွန်တော်ဒီလိုလေးဆွဲချစ်လိုက်တာနဲ့အရန်တိကျတယ်မြန်ဆန်တယ်ဒီမှာဒါဆိုရင်ကျွန်တော်ဒီနားလေးမှာတဲလေးနဲ့နည်းနည်းလေးလာဖုံးလိုက်မယ်ဒီမျိုးသမီးဆိုကျွန်တော်ဒီနားလေးစချစ်လိုက်မယ်ဒါဆိုရင်ဘေးနာချန်ဇီယိုလေးတွေကသူ့ကိုလာပြီးတော့မှကွယ်လိုမျိုးဖြစ်သွားတာဖြစ်ပါတယ်လို့ဒါဆိုရင်ဒီနားအမိုက်ပုံးလေးကျွန်တော်အဲ့လိုပဲဒီနားလေးမှာစပြီးတော့မှကျွန်တော်ဒီလိုပဲလွယ်ကူကူပဲကျွန်တော်ချစ်လိုက်လို့ရတာဖြစ်တယ်အဲ့တော့ဒီကောင်လေးကိုလည်းကျွန်တော်ဒီမှာ healing brush tool လေးနဲ့ဒါဆိုရင်ဒီနားလေးမှာကျွန်တော်တို့ကခေါင်းကနေစယူမယ်ဒီနားလေးကိုကျွန်တော်ဖြုတ်ချလိုက်လို့ရတာဖြစ်ပါတယ်လို့ဒါဆိုဒီနားလေးမှာတဲနည်းနည်းလေးကျွန်တော်ဒီဘက်ကိုပြန်ပြီးတော့မှယူလိုက်မယ်
ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီနားမှာဆိုရင်ကျွန်တော်တို့ကဗာလဲဆိုဒီဘက်ကဟာလာပြီးဝင်နေတာဖြစ်တဲ့အတွက်ကျွန်တော်နည်းနည်းလေး zoom ဝင်ပြီးတော့မှဒီနားလေးကိုပြန်ပြီးနည်းနည်းလှုပ်ကြည့်အောင်အဲ့တော့ဒီနားလေးမှာကျွန်တော်ဒီနားလေးကနေတဲဘက်ကနေစပြီးယူပြီးတော့မှလှုပ်ကြည့်အောင်လို့သဘောတရားဒီလောက်ပေါ့ဒါဆိုရင်ကျွန်တော်ကဒီပုံလေးကိုကျွန်တော်နောက်ထပ်ကိုယ့်ရဲ့ဟလာနောက်ထပ် composite လုပ်မဲ့နေရာမှာကျွန်တော်သုံးရင်သုံးပါပေါ့ဥပမာကျွန်တော်ကဒီမှာနောက်ထပ်ရေသွားယူလိုက်မယ်ရေယူမှဒီနားလေးကိုရေနဲ့ဖြည့်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကြောက်ဆောင်တွေထပ်ထည့်တာပဲဖြစ်ဖြစ်ကျွန်တော်ကဒါနောက် composite တစ်ခုအတွက်ကျွန်တော်ဒါ cleaning လုပ်နေတာဖြစ်ပါတယ်လို့ကျွန်တော်ဟလာဒီမှာဆိုလို့ရှိရင်ရန်ကိုတိကျတယ်ပြီးလို့ရှိရင်ဒီမှာရန်လဲမြန်တယ်ဟလာကျွန်တော်တို့ရဲ့ဟလာ texture လေးတွေနဲ့လည်းဟိုတိတ်ပြီးမဝေးဘူးသူကဒီမှာဒါဆိုလို့ရှိရင်ကျွန်တော် cleaning တစ်ခုကိုရတော့ပြီဖြစ်ပါတယ်လို့ကဲဟုတ်ပြီဒါဆိုရင်ဒါမဲ့အားလုံး zoom ဝင်ကြည့်မယ်ဆိုရင်တော့တကယ်အတိအကျရတော့မရဘူးပေါ့နော်ကျွန်တော်ခုနကပြောခဲ့သလိုပဲဒါကကျွန်တော်နောက်ထပ်သေးစိတ်အနေနဲ့ကျွန်တော်ဟလာဥမာဒါဆိုရင်တော်တော်များများတော်တော်မှန်နေပြီဒါဆိုရင်ကျွန်တော်တို့ကဘေးနားနဲ့နောက်ထပ် second round နဲ့ဒီနားလေးတွေထပ်ချစ်လို့ရတာဖြစ်ပါတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တရားကြိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ဟလာလိုတဲ့ဒီနားမှာကြောက်ဆောင်နေလာချတာပဲဖြစ်ဖြစ်တခုခုအတွက်ကျွန်တော်တို့ကဟလာနောက် composite အတွက် ready ဖြစ်နေတဲ့ဒါ cleaning တစ်ခုဖြစ်ပါတယ်လို့ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ကဒီမှာအနောက်ခံမှာဟလာကျွန်တော်ဥပမာလုံးလက်စာနဲ့ကျွန်တော်ဒီအနောက်ခံမှာကျွန်တော်ဒီမှာဆိုလို့ရှိရင်ဝိုင်အောင်တစ်ခုရွေးလိုက်မယ်ပြီးရင်ကျွန်တော်နေထိုးတဲ့ပုံစံလေးနဲ့ကျွန်တော်လှုပ်ချင်တာလားဒါဆိုရင်ဒါနေအလင်းရောင်တစ်ခုလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကဟလာ effect တစ်ခုကိုကျွန်တော်ယူလိုက်လို့ရတာဖြစ်ပါတယ်လို့နောက်ထပ်ကျွန်တော်တို့ဒီမှာ comment ကြီးနဲ့ထပ်ယူလိုက်မယ်ပြီးရင်ဒါနေလေးလင်းရောင်ကိုကျွန်တော်လှုပ်ပြနေတာဖြစ်တယ်ဒီလိုလားဒါဆိုလို့ရှိရင်ကျွန်တော်အားလုံးကို comment e နဲ့ပေါင်းချလိုက်မယ်ပြီးရင်ကျွန်တော်တို့နည်းနည်းလေးဒီထဲကနေ filter တွေက blur နဲ့ Gaussian blur နဲ့ကျွန်တော်ဝါးလိုက်မယ် okay ဒါပြီးလို့ရှိရင်ကျွန်တော်ဒီမှာလွယ်လွယ်ကူကူပဲဒါကနေလင်းရောင်တစ်ခုလားဒီလိုမျိုးကျွန်တော်တို့က lighting တစ်ခုကိုလွယ်လွယ်ကူကူယူလိုက်လို့ရတာဖြစ်ပါတယ်လို့ဒါကတော့ကျွန်တော်ဥပမာ composite တစ်ခုအတွက်ကျွန်တော်ပြခြင်းလို့ဖြစ်တယ်ဒါဆို overlay နဲ့ဒါမှမဟုတ် screen နဲ့ကျွန်တော်စိတ်ကြိုက်တဲ့ပုံစံနဲ့ကျွန်တော်သုံးလိုက်လို့ရတာဖြစ်ပါတယ်လို့ကျွန်တော်တင်တဲ့ overlay နဲ့ဆိုပို့အလုပ်လုပ်မယ်တော့တစ်ခုထပ်ထည့်လိုက်မယ်ဒါဆိုရင်ကျွန်တော်ခုနပြောသွားတယ်လို့ပဲဒါကတော့ fact တစ်ခုအနေနဲ့ကျွန်တော်ပြခြင်းလို့ဒါနေအောင်လေးကိုဒါဒီလိုထည့်ပြတာဖြစ်ပါတယ်ပုံမှန်ဆိုရင်တော့ဒါကျွန်တော်တို့အပြင်မှာရှိတဲ့နေအောင်သွားယူမှာဖြစ်ပါတယ်လို့ကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကအဓိကဒီနေ့ပြခြင်းတာတော့ဒါ healing brush tool လေးနဲ့ကျွန်တော်ရဲ့ဟလာဒီကန်းချီပုံလေးကိုကျွန်တော် cleaning လုပ်ပြသွားတာဖြစ်ပါတယ်တကယ်ချင်းတွေကတခါမှာဥမာကျွန်တော်ရန်ကုန်မှာဆိုလို့ရှိရင်တိုက်တွေရိုက်မယ်ရှုခင်းတွေရိုက်မယ်အရှိမကျွန်တော်ဓာတ်ကြိုးတွေပဲဖြစ်မီးကြိုးတွေပဲဖြစ်ကျွန်တော်လုံးဝရှောင်လို့မရအောင်ဒါဆိုလို့ရှိရင်ကျွန်တော်တို့ကအရှိကဟာတွေကိုရှင်းဖို့အတွက်ဆိုရင်ဒီဟလာ तू က content aware ကိုရွေးထားမယ်ပြီးလို့ရှိရင်ဟလာဘေးနားဟာတွေနဲ့ကျွန်တော်တို့ကအောက်ခံ layer ကိုလည်းလုံးဝမပြတ်အောင်ကျွန်တော် layer အသစ်ခေါ်ပြီးမှဒီ spot healing brush tool လေးနဲ့ကျွန်တော် cleaning လုပ်လို့ရတာဖြစ်တယ်ဒါတွေမကောက်ဘူးကျွန်တော်တို့ကဒီ portrait တို့ကျွန်တော်တို့ skin တို့ဟလာတခါတခါ wet chan တို့ပြီးအမာရွတ်တို့ဒါတွေအားလုံးကိုလည်းဒီ spot healing brush နဲ့ပဲကျွန်တော်တို့ cleaning လုပ်လို့ရတာဖြစ်ပါတယ်လို့ဒီနေ့ tutorial လေးကအားလုံးအတွက်တကယ်ပဲညံတယ်တိုတယ်ဒါပေမဲ့အရန်ထိရောက်မယ်အသုံးဝင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီ video လေးကအကျိုးရှိတယ်ဆိုရင်ကြိုက်တယ်ဆိုလို့ရှိရင်ဟလာဒီ post လေးကို share ပါတကယ်ချင်းတွေနဲ့ဝေမျှပါ like ပါပြီးလို့ရှိရင်ကျွန်တော်မေးခွန်းမေးခြင်းနဲ့ဆိုလို့ရှိရင်လည်း comment ဟာပဲဖြစ်ဖြစ် message ကနေပဲဖြစ်ဖြစ်ကျွန်တော်သိချင်တဲ့ဟာလေးကိုမေးလို့ရပါတယ်လို့အရေးကြီးဆုံးဖြစ်တဲ့ကျွန်တော် YouTube channel ကို subscribe လုပ်ပေးဖို့အားလုံးကိုခေါ်ဖိတ်ပါတယ်ရက်30 Photoshop အခမဲ့သင်တန်းလေးကနေအားလုံးကိုကျေးဇူးတင်ပါတယ်